ကွန်ပျူတာတွေစက်မတက်တဲ့အခါအကြမ်းဖြင်းစမ်းသပ်နည်းလေးကိုပြောပြပေးမှာပါဒီရပိုင်းလေးတွေမှာတော့ hardware ပိုင်းနဲ့ပတ်သက်ပြီးအကြမ်းဖြင်းအဖြေရှာပုံလေးတွေကိုပြောပြပေးမှာပါအခုမှစပြီးလေ့လာတဲ့ beginner တွေအတွက်ရည်ရွယ်ထားပါတယ်ကွန်ပျူတာကို AC plug ကနေ power ပေးပြီးလို့ AC power ခလုတ်ကိုနှိပ်ပြီး power ပေးလိုက်တဲ့အခါကွန်ပျူတာမတက်ဘူးဖြစ်နေရင်အခုပြောပြမယ့်အဆင့်တွေအတိုင်းဘာ hardware problem ကြောင့်ကွန်ပျူတာမတက်လဲဆိုတာကိုစမ်းကြည့်နိုင်ပါတယ်ကွန်ပျူတာမတက်ဘူးဆိုတာကတော့ system unit အဖုံးဖွင့်ကြည့်လို့ဘာ activity မှမရှိတာကိုပြောတာပါနံပါတ်1 power supply fan မလဲတာနံပါတ်2 hard disk အလုပ်လုပ်တယ်မကြားရတာနံပါတ်3 CPU fan မလဲတာအဲ့လိုအခြေအနေတွေဖြစ်နေပြီဆိုရင်တော့ခုပြောပြမယ့် instruction အတိုင်းတွားစစ်ကြည့်လို့ရပါတယ်နံပါတ်1ပထမအဆင့်အနေနဲ့ PC က power ခလုတ်ကောင်းမကောင်းသိဖို့အတွက် motherboard မှာ join ထားတဲ့ casing က power ခလုတ်ကြိုးကိုဖြုတ်လိုက်ပါ power ခလုတ်ကြိုးမဖြုတ်ခင် power supply က power ကြိုးအရင်ဖြုတ်အောင်တော့တက်လိုက်မှာဆိုလို့ပြီးရင် screwdriver နဲ့ motherboard က power switch ဆိုတာလေးကို shock လုပ်တဲ့အခါပြန်တက်လာရင်တော့ casing က power ခလုတ်မကောင်းလို့ကွန်ပျူတာမတက်တာဆိုပြီးဒီအဆင့်နဲ့တင်အဆင်ပြေသွားပါပြီ shock လုပ်ကြည့်တာလဲမတက်သေးဘူးဆိုရင်တော့နောက်တစ်ဆင့်ထပ်ဆန်းကြည့်လိုက်ပါဦးနံပါတ်1ဒုတိယအဆင့်အနေနဲ့ကတော့ power supply မကောင်းဘူးလို့ယူဆပြီး power supply ကောင်းမကောင်းကိုစမ်းကြည့်ပါမယ်အရင်ဆုံး power supply က AC power ယူထားတာကိုဖြုတ်ပြီး power supply က power ပေးတဲ့ motherboard hard disk drive စတဲ့ power ကြိုးတွေကိုအားလုံးကိုဖြုတ်လိုက်ပြီး motherboard ကို power ပေးတဲ့ P1 connector ကအစိမ်းကြိုးနဲ့အမဲကြိုးကို paper clip နဲ့ထိုးထားပြီး power supply ကို AC power ပေးလိုက်ပါ power supply fan မလဲပါကကွန်ပျူတာမတက်တာ power supply ကြောင့်လို့ယူဆပြီး power supply လဲစမ်းကြည့်ရင်ကောင်းသွားပါလိမ့်မယ်အဲ့လိုမှမဟုတ်ပဲ power supply ကကောင်းနေရင်တော့နောက်ထပ်တစ်ဆင့်ထပ်ဆန်းကြည့်လိုက်ပါဦးနံပါတ်3ဒီအဆင့်မှာတော့ RAM ကိုတန်တရားဝင်ရပါတော့မယ်ပုံမှန်ဆိုရင်တော့ RAM မကောင်းတဲ့အခါမှာ BIOS အမျိုးအစားပေါ်မူတည်ပြီး bit code လေးတွေအတန်မီလေးရှိပါတယ်တခါတလေမှာ bit တန်မထုတ်ပြီးပဲဖြစ်နေတာမျိုးလဲရှိတတ်ပါတယ်ဒါကြောင့် RAM ကိုအခုတေချာစစ်ပေးရတော့မှာပါ RAM slot ကိုတေချာတန်ရှင်းရေးလုပ်ပြီး RAM ကရွှေရောင်ကြီးချောင်းလေးတွေကိုခဲပစ်လေးနဲ့တုပ်ပေးပြီးတေချာပြန်ဆိုင်ပြီး power ပြန်ပေးကြည့်မယ်အဲ့လိုလုပ်တဲ့အခါကိုမှမရသေးရင်တော့အဲ့ RAM ကိုတခြားကွန်ပျူတာတစ်လုံးမှာတစ်လျော်တဲ့ RAM slot မှာစမ်းကြည့်တာကကွန်ပျူတာတက်လာရင်တော့ RAM ကောင်းတာကြောင့်ကွန်ပျူတာမတက်သေးတဲ့ဆက်မှာပြန်တက်ပြီးရင်နောက်တစ်ဆင့်နဲ့ထပ်စမ်းကြည့်ရပါမယ်နံပါတ်4ဒီအဆင့်မှာတော့ CMOS setting ကို reset ချပေးရပါမယ် CMOS battery လေးကိုဖြုတ်ပြီး9မိနစ်လောက်ထားပြီးပြန်တက်အဲ့မှာ CMOS ကမီးအားအတက်အကျကြောင့်ကြောင်တာဆိုရင်တော့ဒီအဆင့်မှာတင်ကွန်ပျူတာတက်သွားနိုင်ပါတယ်မတက်သေးရင်တော့နောက်တစ်ဆင့်ထပ်စမ်းကြည့်ပါဦးမယ် hard disk DVD drive တွေကြောင့်တော့ကွန်ပျူတာမတက်လောက်တဲ့အထိမဖြစ်နိုင်ပါဘူးနံပါတ်5 motherboard ကြောင့်လို့ယူဆကြည့်ပါမယ် motherboard ကို casing နဲ့ join ထားတဲ့ screw လေးတွေ short ဖြစ်နေရင်လဲ PC မတက်ဖြစ်နေတတ်ပါတယ်ဒါကြောင့် motherboard ကိုဖြုတ်ပြီး port တစ်ခုခုပေါ်တင်ထားပြီး motherboard နဲ့ join ထားတဲ့ hard disk တွေ driver တွေ casing တွေကလာတဲ့ LED switch တွေ power switch တွေအကုန်ဖြုတ်ပြီးတော့ motherboard power supply RAM CPU video card ဒါပဲရှိတော့မယ် power supply ကလာတဲ့ P1 connector နဲ့ P4 connector ကိုတော့ motherboard မှာ power ပေးရမယ်နော်ပြီးရင် power supply ကို AC power ပေးပြီး motherboard ပေါ်က power switch ကို shock လုပ်ကြည့်ကွန်ပျူတာတက်လာရင် motherboard screw short ဖြစ်နေလို့ပါတေချာလေး casing မှာ screw ပြန်တက်ပေးလိုက်ရင်ကောင်းသွားပါလိမ့်မယ်မကောင်းသေးဘူးဆိုရင်တော့ motherboard ပြတ်နေပြီလို့ယူဆရပါမယ်တေချာသွားအောင်တခြားအမျိုးအစားတူ PC တစ်လုံးမှာပစ္စည်းတွေဖြုတ်တက်ကြည့်ပြီးတော့ကွန်ပျူတာတက်သွားရင်တော့ motherboard ကြောင့်မတက်သေးရင်တော့ motherboard ကောင်းပြီး CPU ပြတ်နေတာတေချာတလောက်ဖြစ်နေပါပြီ CPU ကအပြတ်နဲလို့အကောင်းဆုံးအနေနဲ့စမ်းကြည့်ရတာပါ CPU ဖြုတ်ပြီးတခြား socket တူ motherboard မှာတေချာစမ်းကြည့်ပါဘုတ်မတက်သေးပဲနေပါလိမ့်မယ်ဒါကတော့ကွန်ပျူတာမတက်တဲ့အခါအခုမှစပြီးတော့လေ့လာနေတဲ့ beginner တွေအတွက်ရည်ရွယ်ပြီးအကြမ်းပြင်းရှင်းပြပေးထားတာဖြစ်ပါတယ်ဖြစ်ဘူးတာလေးတွေနဲ့တွဲပြီးရှင်းပြပေးတာပါ laptop တွေမှာ battery ကောင်းမကောင်းဘယ်လိုစစ်ရမလဲဆိုတဲ့ video လေးကနောက်တင်ဆက်ပေးမှာဖြစ်တာကြောင့် IT Kit Channel လေးကို subscribe လုပ်ပေးပြီးနည်းပညာနဲ့အဆက်တဲ့သတင်းအချက်အလက်များကိုစင်စစ်မပြတ်အဆောင်မျိုးကြည့်ရှုအားပေးကြပါအောင်နော်ကျေးဇူးတင်ပါတယ်